အားလုံးပဲမင်္ဂလာပါဒီနေ့ကျမဗီဒီယိုတော့နောက်တစ်ပုဒ်ကိုထပ်ဖတ်ပြပေးမှာကတော့ဆရာကောင်းဆက်နိုင်ဘာသာပြန်ရေးသားထားတဲ့စန္ဒသမားရဲ့ကွက်စိန်လို့အမည်ရပါတယ်အားလုံးပဲစိတ်နဲ့သက်သမဲလို့မျှော်လင့်မိပါတယ်ကဲအဲ့ဆိုကျမတို့စဖတ်လိုက်ကြစို့စာဖို့သမားကအားတောင်းအားနာဟန်ဖြင့်ထိုင်ကုန်ပေါ်သို့ခက်လူလူလေးဝင်ထိုင်လာသည်အဖြစ်ကမိတိအတွက်ကြောင့်ပါနေစန္ဒသမားကခုခုကိုဘဝင်မြင်ပြီးဒီလောကလုံးအားအထင်သေးသည့်မိုက်ကန်ကြီးဖြင့်စိုက်ကြည့်နေရဖြစ်သည်သူသည်စပင်ညက်ဖောက်တဲ့အပေါင်းတို့ကဤသို့တတိယရဲသောမထီမဲ့မြင်ပုံဖြင့်ဆက်ဆံ၏သူကဆက်ဆုပ်စရာကောင်းလာသည့်အပြင်အင်းဆက်ထုံတိုင်းသောခံစားမှုမျိုးနှင့်လူစားစပေါ်သမားဤစပင်မှာမနေကလေးကပင်စက်ကကြီးဖြင့်ခက်တူတူညှပ်ပီးသားဖြစ်သည်စပင်လားဟိစန္ဒသမားဤလေတန်းကမကြမ်းကြဖြစ်တော်လဲအနေမှာအပြစ်ရှိ၏မောစိပါခင်ဗျစာပေါ်သမားကပြော၏စန္ဒသမားကမျက်ခုံးများကိုပင့်လိုက်ပြီးသူ၏တားကောင်ကိုလွန်စွာအထင်သေးနှိမ့်ချဟန်ဖြင့်ကြောင်ကြည့်လိုက်သည်ထို့နောက်တတောက်တောက်မြည်တမ်းကြီးပေါ်လာအောင်ခုံကိုတအားပြစ်လန်၍ပလက်နေသားသို့ဖြုတ်ချလိုက်၏ထို့နောက်ထက်၍မခက်နှင့်ဝက်မြင်ပြီးကိုအရန်စကာရောဆွဲယူလိုက်ပြန်၏အင်းဆုံးမတင်သောမုံမမမအကြည့်ဖြင့်စာပေါ်သမားအားလန်းချုံကြည့်ခြင်းဖြင့်ခုံယူလိုက်ပါလေ။ပြီးမှကိုကိုကိုလှည့်လိုက်ကအထင်သေးလာသောတရိုတော်တော်အပြုံးဖြင့်ရေဖြန်းဖူးစီလှမ်းလိုက်၏။ထို့မှတစ်ပယ်ပြန်လှည့်လာကလေဆင်း၍ပြင်းနေရှာသောတားကောင်အားကြီးမထူတဲ့သောပိတ်စဖြင့်ဖုံးလွှမ်းရစ်ပတ်ပါလေတော့၏။ထို့မြမကအညာတာကင်းမဲ့သောလက်ကအေယာမဘရက်ရှ်နှင့်အပြင်းဖြစ်နေသောချူတူတူစပြာမှုန်များကိုစာပေါ်သမား၏သက်တို့လင်းကြံပါသည်ထိုဒီနောက်၌သူ၏ကွက်စိတ်ကိုစတင်ပါလေတော့သည်မင်းဝါရှင်တန်တရီထရီကစီတက်ဘက်ရောက်ဘူးလားဘလောက်ဖရူဖရူစာပေါ်သမားကစက်ပါများကိုအကြောက်ကန်ရှောင်းရင်းပြောလိုက်သည်နောက်ပြီးမှခေါင်းကိုကြိုးစားပန်းစားချိနဲ့စွာဖြင့်ခါပြလိုက်သည်ငါလည်းမရောက်ဘူးကိုစန်တာသမားကဆို၏ဒါပေမဲ့ငါမှဒီဆိုရဲ့ညီတယောက်ရှိတယ်။စိန့်ဂျွန်ဖလာနဲ့ကိုမိုင်လောက်တော့ဝေးတယ်။အဲ့ဒီမှာဥယျာဉ်ဆိုင်စားရဲမင်းလေပြီးမှခွဲကြောင်လေးတစ်ခုဖြင့်အဲ့ဒါမိုးစိမ်မွေးတစ်ချို့လှန်ပေါက်နေတယ်။နေပြီးကိုရိတ်တဲ့အခါဓာတ်အလှည့်မလို့ဖြစ်တာ။တခါတလေကျတော့ဝစ်စကီကြောင်လေးဖြစ်တတ်တယ်။ကျောက်စရာကောင်းတဲ့ရက်မင်းဝစ်စကီတောက်တယ်လား။စာပေါ်သမားရဲ့မျက်နှာပေါ်ရင်စစ်ပံပုံများဖုံးစံလှဲ့ရှီယာလွတ်နေသောနေရာဟု၍မျက်လုံးတစ်ခုသာကျန်၏ဝီစကီမတောက်ဆောင်တည်စီလိုသည်စပေါ်သမားလည်းသူ့ကိုမညဉ့်ညံစီလိုထိုဆန္ဒနှစ်ခုကိုကျင်းရှိသောမျက်လုံးမှတစ်ဆင့်အတိတ်ပဲပေါ်အောင်အထုတ်၏ဇန်တသမားကသူ့ထက်လင်လာ၏လွတ်နေသောမျက်လုံးတစ်ဖက်ကိုပါကျန်းကျင်စွာဖြက်ခနဲ့ brush မှဆက်ပြဖြစ်တော်လိုက်၏ငှက်ညီပေကတော့တောက်သမားဇန်တသမားကဆက်ပြောသည်ဘယ်ဟုစတမ်မျိုးသားဆိုဒီအဲ့ဒီကောင်ကဝစ္စကီကိုတောက်နိုင်တယ်ဒါပေမဲ့ဘယ်တော့မှမိုးရလို့မရှိဘူးငါဆိုင်မှာသူခုံတစ်ခုံယူပြီးညှက်ဖူးတယ်လေဒါပေမဲ့ငါသူ့ကိုနှင်းရတော့တာပဲဘီမှာအလုံးဖန်အောင်စရာကောင်းတဲ့မူတခုရှိတယ်သူနိုင်တော့အာနာကုံတောက်ပြီးပြီလားဒီအဲ့ဒါဆိုသူစက်မတောက်တော့ဘူးသူ့ရေချိန်ကြိုက်တာကိုသူ့မျက်စိနှလုံးကလွဲလို့ဘာကိုကြည့်နေလို့မှမသိနိုင်ဘူးငါမျက်စိလိုအေးဆက်ဆက်တောင်တောင်ဖြစ်နေသွားပြီးမျက်စိနှလုံးစလုံးခေါင်းထဲမှာဘဲမှမရှိဘူးတကယ်လို့ဘေးဘက်တစ်ဖက်ကိုချစ်ခြင်းရင်မျက်လုံးကိုလက်နဲ့ကင်ပြီးမှချစ်ခြင်းတဲ့စီကိုရွှေ့ပေးလိမ့်ရှိတယ်။ဘာနဲ့တူလဲဆိုတော့ဒုစရိုက်ခေါင်းမိုးလုံးလုံးကြီးမှာတက်ထားတဲ့ပြတင်းပေါက်အဝိုင်းလေးတွေနဲ့ချစ်စွတ်ပင်ရေချိန်ကဲလာပြီးဆိုရင်တော့သူ့ရဲ့အသက်ရှူတန်းကိုလက်တစ်ဖက်ကတောင်ကြားနိုင်တယ်။တောက်ထားတာမထားမိုးစိတွေပါရီတောင်ကောင်းကောင်းရှိပ်ပြီးနိုင်တယ်။ဟေ့မင်းကိုဓာတိထားသလားစာပေါ်သမားကမန်ချင်းမှုတစ်ချက်မှမခံစားရအောင်လက်တစ်ဖက်ဖြင့်အရေးမွဲ့ပြရင်အထုတ်သည်သို့တော့စန္ဒသမား၏လှလွန်းသောမျက်လုံးလှူရှားမှုကိုရိပ်ရှားမိသွားလျက်သူ့ကိုယ်ဖြင့်ဂိုင်းကထိုလက်ကိုခုံထဲတွင်ဖိညက်ထားလိုက်ငါစောင့်ကြည့်အကဲခတ်လို့ရတာကစန္ဒသမားကအစကားဆက်၏သူဘလောက်တောက်ငါတယောက်ရဲ့ရရင်သူက၄ယောက်လုံးပဲသုံးလေးယောက်တောင်ပြုံပြီးရောက်လာကြလိမ့်တယ်။ဘီဆူမဘီဆီမရိတ်ရဖို့အရင်ငါ့ခုံမှာလွတ်နေတာတော့သူတို့ကကို့အလှည့်ကိုဝ
ုတ်တုတ်ထိုင်ဆောင်နေကြတယ်အရာကို9,600တယ်ဒီမလုံနိုင်တာမရှိဘူးဆရာဒီလိုနဲ့လူတွေပြည့်ပြည့်လာလိုက်တာရက်ဆိုင်သွားဖို့အချိန်တောင်တူမှမရှိတော့ဘူးဘာရမလဲနောက်ခင်းနေ့မှာခရီးအိုကြီးတလုံးထည့်လာတာပေါ့အဲ့နေရာကိုခဏပြီးခဏလစ်သွားပြီးဝင်တော့တာပဲဒီနေ့မှာလူတယောက်ကငါတတိထားလိုက်မိတယ်ဘဲကွာဘီရဲ့ဒိုင်ကုန်ကထားလိုက်တော့သူ့ရဲ့အမူအရာကပုံမှန်မဟုတ်ပဲရိုင်းထိုးရိုင်းထိုးနဲ့ထွက်သွားတာအဲ့လိုဖြစ်ပြီးတရနေ့လည်းကြာရောဆိုင်းမမိုးလီမိုးချုပ်ထိလူတွေအပြည့်ပဲဒါရင်မဲလားဆိုတော့မဟုတ်သေးဘူးမနေ့ပိုင်းလေတွင်လူတယောက်ထဲတုံးတာတုံးချိန်တုံးခါနိုင်ချလာရိတ်တယ်နောက်နေ့ရက်အကြာမှာတော့ဆိုင်းတဲ့ကလူတွေပြေးသွားတဲ့အပြင်နေစရာနေရာမရှိလို့ကြောင်လမ်းမှပြီးခြေတော်လမ်းအတိုင်းတင်းစီစောင့်နေကြတာဘီနှစ်အိမ်သုံးအိမ်ထီအောင်ရောက်တယ်တနေ့ရက်နဲ့ဘီပေါ့$9တောင်ရတယ်ညနေကျတော့ရင်းတယောက်ရောက်လာပြီးလိုင်စင်ဘွက်ဆိုင်ဖွင့်စားမှုနဲ့ငါ့ကိုဆွဲတော့တာပဲငါအထင်တော့ဘီရဲ့အဆုတ်ကရှူထုံးလိုက်တဲ့လေထဲမှာဝစ်စကီနဲ့လေဘလော့တောင်ထောင်းထောင်းထတယ်လဲဆိုတော့သူစီကရိတ်တဲ့သူတိုင်းမြူးတူးတူးလေးခံစားသွားရလို့သူအပေါင်းအသင်းတွေကိုလည်းပြည့်စုံသွားရိတ်ဖို့လက်ထိုးကြတာနေမှာပေါ့ငါအဖို့အဲ့ဒီနဲ့ပြောက်ဖို့$300ကုန်ရတဲ့တဘောပေါ့နောက်ပြီးတစ်ဆက်သေးမှလို့လို့ပဲဘီကိုဖလော်ရီဒါသွားမယ်တင်းမော့ပေါ်တင်းလွှတ်လိုက်ရတယ်တခါတော့ငါပေါ့စင်တာသမားကသူ့တားကောင်ကြီးခေါင်းကိုနေရွက်မှဖန်ကင်လိုက်ပြီးစက်ကနေတစ်ဖက်လှည့်လိုက်ရင်ဆက်ပြောလိုက်ရင်ဝိုင်းလီလဲနေကိုသွားပြီးလူတေလန်းကိုရိတ်ပြရသေးတယ်$9နဲ့$10ကြားရတော့လောင်းစင်တာသမားတွေကဒါမျိုးအလုပ်ကြတော့တိတ်မနစ်မြူကြဘူးဝိုင်းနီလန်အိမ်မက်190 8ပေါ့ည7:00မှအိမ်ကစတဲ့တည်းလမ်းကလည်းချွတ်ချွတ်မော့မော့တွေ့ပြီလမ်းတော့ကနေနမက်တွေရီထွက်လာလိုက်တာ190 8တွေ့တဲ့အထိပဲဒီလိုကိစ္စမျိုးမှာတက်တက်သုံးဖို့ထားတဲ့တင်းနှုံးသားရဲ့စက်ပြားရဲ့တစ်တာလေးတဲ့မှာပေါ့ငါဝင်သွားပြီးတကားခောက်လိုက်တဲ့အဖို့တယောက်ကဖွင့်ပေးပြီးငါရဲ့ထဲကတစ်တာလေးကိုတွေ့သားတယ်မင်းရောက်လာပြီကိုဟုတ်ရဲ့မဟုတ်ရဲ့မဟုတ်လားတဲ့အဖိုးကမေးတယ်ကောင်းပြီလေနေကတိုင်တက်သွားပြီတော့ညာဘက်အိတ်ခဲနဲ့မှသူရှိတယ်သူကလွဲပြီးဘသူမှမရှိဘူးဒီမျိုးမှာဆွေမရှိမျိုးမရှိအပေါင်းအသင်းမရှိသူကတကောင်ကျွတ်ဒီမှာလက်ကပေးပြီးနေခဲ့တာမှတပတ်လောက်ပဲရှိသေးတယ်သူဘလောက်ကြာအဲ့လေပျက်စီးသွားတဲ့အချိန်ကလည်းလောက်လေလို့ငါကမေးကြည့်တယ်။မင်းကြည့်ရတာတော့တနားရီလောက်ပဲရှိအောင်မယ်လို့အဖိုးကပြောတယ်။ဒီတစ်ချက်တော့ငါဝမ်းသာမိတယ်။ဘာလို့လဲဆိုတော့အေးစက်မတန်းခင်တတတနနာမပြင်းသေးပဲရိတ်ရတာအကောင်းဆုံးဖြစ်လို့ပဲ။ငါကအခင်းနဲ့ဝင်းပြီးမိရင်ကိုမြင်လိုက်တယ်။လူကြီးမင်းကအဲ့ရပေါ်မှာလောက်ဆက်လူပေါ်ကွာ။နှင်းနေတော့မဟိတပတ်စားတော့မရရသေးတဲ့မိုးစိမ်မွေးတွေထူးထူးထောင်ထောင်နဲ့ပေါ့ကွာအလုံးစားလို့လိုက်ပြီးနိုင်ခွက်အချာတက်တက်ရှင်းရှင်းတက်တက်ရက်ရေးပြလိုက်တာသူပြန်ရှင်းလိုက်ရင်တော့မှန်းနေချီပြီးပြောသွားရလောက်အောင်ပဲပြီးတော့မှအောက်ထပ်ပြန်စင်းပြီးအဖို့စီသွားတွေ့တယ်ဘလို့အစဉ်ပြောင်းလုပ်ခဲ့တယ်လေပြောပါအောင်နဲ့အဖို့ကမြည်တယ်ကောင်းကောင်းမမုံမောဗျာကြီးလို့တိတ်ကိုကောင်းသွားပြီးဒါထက်ရိတ်ကဘသူပေးမှလဲလို့ငါကမြည်လိုက်တယ်မနေ့ကသူငါကိုလာဘာမကဆွေမျိုးရစီပို့ဖို့$30ပေးထားတာရှိတယ်တဲ့အဖိုးကပြောတယ်။ငါထင်တယ်လေမင်းရဲ့လုံခအဲ့ရပဲထုတ်ပေးရမှာပဲ $5ကျတယ်လို့ငါကပြောလိုက်တယ်။အဖိုးက$5နဲ့တူရငါကိုလှမ်းပေးတယ်။ဒါနဲ့ငါလည်းပြောတော့တာပေါ့အိမ်ပြန်ရောက်လာတော့အိန္ဒိယရောက်မှစင်တာသမားနေထိုင်ကိုယ်ကိုတအားပင့်လိုက်သည်ပထသောပိတ်ဆကိုဖြတ်ကနေဆွဲလိုက်သည်စပင်ကိုလက်ထိုးသွင်းပြီးစုပ်နယ်ကဖြွက်ချလိုက်သည်ခေါင်းကိုလက်တီးနဲ့တဒုတ်ဒုတ်ထုသည်စကြောကိုလည်းတကြွကြွချူသည်ဇန်နာမိုက်အသက်ရှူတဲ့ရှူရှူရှိရှိကလည်းထေတလူလူလောင်းတလူလူနဲ့ပုံသွင်းစစ်ပြဲအောင်မလားဆာဘူသမားကမိုင်မဲစွာခေါင်းနှိပ်ပြုမိပြီးမှမျက်စိမိတ်လိုက်၍ပြင်းရင်ပင်ရန်အောင်မြင်သောအထုတ်မှုကိုပြုသည်နောက်တစ်နေ့မှတည်င်းကြရတာကဇန်နာသမားကဆက်ပြောသည်ဝိုင်းနီလဲအိမ်မက်190 8ကလူမတေခင်လေးတွင်ကလျက်ရှိတဲ့အိမ်ကလူတယောက်အစိမ့်မိရဆိုပင်အိမ်တိန်ကသူ့အမျိုးတွေကဇာဝင်သွားခေါ်တခြားအိမ်ကအဆွေမျိုးတွေကစန္ဒာသမားကိုခေါ်ကြတာရည်ကြရကောင်းတာက
ဆရာဝန်ရောငါရောအိတ်အိမ်ကိုအတူတူမဝင်ကြတာပဲတည်ရင်လူစီရောက်သွားတော့ငါဆရာဝန်ခင်ဗျာပြင်ဖို့ပြင်နေတဲ့မိသားစုဆရာဝန်နဲ့သွားတိုးတော်တာပဲငါဆရာဝန်ကဗမမင်းညာမပြီးနဲ့သူ့မှာပါလာတဲ့အစာရင်ထည့်တဲ့ပိုက်ကိုထုတ်လိုက်တယ်။နောက်ပြီးလူတီနဲ့ထိုးထည့်ပြီးအစိတ်တွေကိုဆုပ်ထုတ်လိုက်တယ်။အဲ့ဒီအချိန်မှာငါကလည်းလူတီရိတ်ဖို့နဲ့အလုရှုပ်နေတာပေါ့။ရည်စရာကောင်းဆုံးအပိုင်းကဒီအပိုင်းပဲ။ဆရာဝန်ကသူ့ရှိကဆရာဝန်နဲ့ဆေးရီအလုံးကိုလူတီရဲ့ပါးစပ်ထည့်ကနေဆုပ်ထုတ်လိုက်ရော။လူတီကမျက်လုံးခွေပြီးအိမ်ရာထဲကနေငုတ်တုတ်ထထိုင်းပြီးအသားနဲ့အလုတောင်းတော့တာပဲ။ဒါကိုလည်းမြင်တော့မိသားစုဆရာဝန်ခင်ဗျာအယူတစ်ပိုင်းဖြစ်သွားရှာတယ်။ဒီလိုနဲ့ဆရာဝန်နှစ်ယောက်ထိုးကြကြိတ်ကြတော့ပါပဲ။လေကအတိုင်းဒလိခောက်ကိုကြားပြီးအုတ်ထုတ်ကြည့်တဲ့စဉ်လဲတခါတည်းအပိုင်မိတ်ချိုးကုန်ရောအစိမ့်မိတဲ့လူဘာဖြစ်သွားလဲ။စာပို့သမားကမရေတည့်ရဲ့မိလိုက်တယ်။သူလားဆန်တဲ့သမားကပြော၏ဘာဖြစ်ရမလဲတေးတာဘောကွ။ဒါပေမဲ့ဘသူမှမကြုံဘူးအောင်အလားဆုံးညိတ်ထားတဲ့မုတ်စိတ်ကလေးနဲ့တေးတာကွ။အမွှေးရခမေကျောင်းမဖွဲအတန်းစားလူရင်းကြီးကစာပို့သမားအားနိုင်တဲ့စင်းနေပြင်းစွာရိုက်ပါလေတော့လေလက်တစ်ဖက်ကဇဝင်ဝဲခါလေးတပြည့်စီလိုလို brush ကိုကိုင်းရက်ကျန်တစ်ဖက်ကကုတ်အင်းကြီးကိုကော်လမဆွဲခွာပြီးကင်ထားလေရဲ့နောက်လာရိတ်လက်အောင်စာပို့သမားတကားစီတို့ဒရောတော့ပါထွက်ပြေးလွတ်မြောက်သွားခိုက်စန်တာသမားကရဲ့ဆက်ဆုံးသောခြေတောက်တဲ့အဖြစ်ဖြင့်ဟိဟောက်လိုက်လေတည်းကဲဒီကြိမ်ဒီဝိတုတိုလီကတော့ဒီမာရမက်ပြတာပါပြီ။နောက်လာမယ့်ဝိတုတိုလီလည်းထပ်ဖက်ပြဖို့ရှိပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။အားလုံးပဲ See you bye!